ဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးချင်တာကနောက်ဆုံးရအာကစားသတင်းတွေကိုတင်ဆက်ဖို့အချိန်ကြာရောက်လာပါပြီဆိုတော့နောက်ဆုံးရအာကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပိုတနေ့ကကညကတော့ Europa League ပွဲစဉ်တွေရဲ့ Quarter Final ပွဲစဉ်တွေကန်ခဲ့တယ် Manchester United ကဒိမက်ကကိုပင်ဟေဂင်ကိုခက်ခက်ခဲခဲကစားခဲ့ပြီးတော့နိုင်ခဲ့ပြီး Semi Final တက်ခဲ့တယ်လို့ဖက်က Inter Milan ကလည်း Bayer Leverkusen ကို9လို့ Semi Final ကိုတက်သွားပါပြီဆိုတော့နှစ်သင်းလုံးတွက်အတိုင်းအတာတစ်ခုထိခက်ခဲတဲ့ပွဲစဉ်ကိုရင်ဆိုင်ခဲ့ရတာပါပထမဆုံးအနေနဲ့ Manchester United ဆိုရင်မိနစ်90အထိခက်ခဲကစားခဲ့ပြီးအချိန်ပိုရောက်မှပယ်နယ်တီရပြီးနိုင်ခဲ့တာပါဆိုတော့အဲ့ဒီပွဲမှာ Manchester United ကပယ်နယ်တီ21ချိန်မြောက်ဒီနေ့ရာသီတွက်ရခဲ့ပါတယ်ဒါကိုတစ်ဖက်က Bruno Fernandes ကန့်သွင်းခဲ့တာပါ Bruno Fernandes တွက်တော့ဒီနေ့ရာသီမှာဒီ Europa League ပြိုင်ပွဲမှာ6ပွဲမှာ9ဂိုးပေါ့ပြီးတော့သူ့ရဲ့ကစားမပွားဒီနေ့ရာသီတစ်ခုတည်းကို Manchester United နဲ့ Sporting Lisbon မှာ46ပွဲမှာသူစုစုပေါင်း26ဂိုးသွင်းပြီး22ဂိုးဖန်တီးပေးတယ် United တွက်17ဂိုး Sporting တွက်15ဂိုးပေါ့တော်တော်ကိုကောင်းတဲ့မှတ်တမ်းပါ Manchester United ပွဲမှာတကယ်သူရဲကောင်းဖြစ်ပြီးလက်စွမ်းပြခဲ့တဲ့ Copenhagen ကိုယ်တော် Johansson ကတော့ဂိုးပေါက်၁၀မှုကာကွယ်မှု13ချိန်ထိလုပ်ခဲ့ပါတယ်ဒါဟာ2009-2010ခုနှစ်နောက်ပိုင်းဂိုးသမားတစ်ယောက်အနေနဲ့ Europa League ပြိုင်ပွဲမှာအများဆုံးစေ့နိုင်ခဲ့တာပါဆိုတော့တော်တော်ကိုကောင်းတဲ့ performance မျိုးပြသခဲ့တာပါဆိုတော့ United ကနောက်တစ်ဆင့်တက်သွားပြီးဒီချိန်ထဲမှာပဲ Inter Milan ကတော့ Bayer Leverkusen ကို2ဂိုးတခုနဲ့နိုင်တယ်ဒီဘက်မှာ Romelu Lukaku ဂိုးသွင်းတယ် Lukaku လည်း CD ကိုရောက်တဲ့ခါမှာခြေစွမ်းပြရင်တည်းမှာဒီနှစ်ရာသီအတွက်32ဂိုးမြောက်သူသွင်းနိုင်ခဲ့တာပါ Europa League ပြိုင်ပွဲ history မှာလည်း9ပွဲဆက်ဂိုးသွင်းသူဖြစ်မှတ်တမ်းဝင်ခဲ့တယ်2014-15တုန်းက Everton နဲ့5ပွဲမှာ8ဂိုးသွင်းပြီးတော့အခု Inter Milan နဲ့4ပွဲဆက်ထပ်သွင်းလို့ဆူဆူပေါင်း9ပွဲမှာ73ဂိုးသွင်းနိုင်ခဲ့တာပေါ့ဆိုတော့လူကာကူအတွက်နောက်ထပ် record breaking season တစ်ခုကိုဖျက်ဆီးရတာပါနှစ်သင်းလုံးကတော့ quarter final ကနေ semi final ကိုတက်သွားခဲ့ပြီဖြစ်ပါတယ်အပြောင်းအရွှေ့သတင်းတွေဘက်ကိုကြည့်ရင် Manchester United ကဒီ Jadon Sancho ကိုခေါ်ယူဖို့ deadline ကိုကြိုသွားခဲ့တယ် Borussia Dortmund ရဲ့အာကစား driver ကိုလည်းထွက်ပေါ်ပြီးပြောလာတာက Sancho အနေနဲ့နိုယာဒီမှာ club အသင်းမှာပဲဆက်ရှိနေမယ်ဆိုပြီးသူ confirm လုပ်ထားတယ် United ကအဲ့လောက်ကြီးဖမ်းနေမဖြစ်ဘူးဘာကြောင့်လဲဆိုတော့ရင်တုန်းက Borussia Dortmund ကဒီ Barcelona လိုချင်ခဲ့တဲ့ Ousmane Dembele ကိုရောင်းခဲ့တော့ကလည်း deadline ကြိုပြီးတော့မှ Barcelona က deadline ကြိုမှဝယ်သွားတာဒါပေမဲ့တခုတော့ရှိရပေါ့ပြောင်းရွှေ့ကြီးကတော့လိုတာထက်ပိုပြီးပေးခဲ့ရတဲ့အနေထားဆိုတော့ Manchester United ကတော့ဒီပြောင်းရွှေ့မှာ Sancho ဟာ Switzerland ကို31ယောက်လူချင်းနဲ့အတူ Switzerland ကိုရောက်ပြီးတော့ pre-season လုပ်တဲ့အချိန်မှာ Manchester United ကတော့ Europa League ကိုပြေးမှာပဲသူတို့ Sancho ကိုခေါ်မယ်ကိုလိုလိုစတဲ့ rush မလုပ်သေးဘူးသူတို့အနေနဲ့ဖမ်းနေမဖြစ်ဘူးအချိန်တန်သူတို့ခေါ်နိုင်မယ်ဆိုပြီးယုံကြည်နေတယ်သူတို့ဘက်ကလက်မလျှော့သေးဘူးလို့ပြောလိုက်တဲ့သဘောပဲနောက်တစ်ခုကဒီ Champion League ပွဲကစားဖို့ဒီရောက်နေတဲ့ Atletico Madrid မှာ positive ကျွန်တော်ပြောလို့နှစ်ယောက်တွေ့ကြတယ်အဲဒီမှာတစ်ယောက်ကဒီ Angel Correa နဲ့နောက်တစ်ယောက်က Vasquez ကိုပေါ့ဒီညာနောက်ခံလူတစ်ယောက်နဲ့ဒီတောင်ပန်ကတိုက်စစ်အားတဲ့နှစ်ယောက်ပေါ့ဒါပေမဲ့ဒီကိုစီမီယိုနဲ့တွေ့ဒီပြိုင်ပွဲမှာသူတို့အဲ့လောက်ကြီးအဖက်မဖြစ်ဘူးလို့သူပြောခဲ့တယ်ဗျဇာမားကထူးထူးဆန်းဆန်းနှစ်ယောက်ဖြစ်သွားတာပါနောက်ထပ်အပြောင်းအရွှေ့တစ်ခုကိုကြည့်မယ်ဆိုရင်လီဗာပူးအသင်းကကျွန်တော်တို့ဒီအစောပိုင်းတော့က Norwich ကပဲနောက်ခံလူဂျမားလူးဝစ်ကို Norwich City ကငင်းလိုက်တဲ့အခါမှာ Olympia ကရဲ့နောက်ခံလူပေါ့ဒီကောင်ရဲ့နာမည်နည်းနည်းလေးခတ်တယ်ဗျဒါပေမဲ့ Costa ကဒီအခုလောလောဆယ်မှာလီဗာပူးမှာကျောနံပါတ်21ဝတ်မယ်နာနေစာကြောင့်စီအောင်သွားပြီး 17.8 တန်းနဲ့ပြောင်းလာပြီးဒီ Andy Robertson ရဲ့ backup defender ဖြစ်ရောက်မယ်ဆိုသူကိုယ်တိုင်ကမ္ဘာအကြီးအကျယ်ဆုံးကလပ်ကမ္ဘာအကောင်းဆုံးကလပ်မှာကစားကွင်းရတဲ့သူကအရန်ကိုဂုဏ်ယူပါကြောင်းနဲ့ Liverpool ကကစားသမားတစ်ယောက်ကိုခေါ်သွားတာဘာသမ်းမှမကြမ်းပဲနဲ့ခတ်တွတ်တွတ်ခေါ်သွားတာပါ။နောက် Liverpool ကသူတို့ရဲ့တောင်ပန်ကစားမား Harry Wilson ကိုပေါင်တန်း20စီးတက်မှတ်လိုက်တယ်။ Harry Wilson ကိုခေါ်ခြင်းနဲ့အချိန်မှာ Leeds United တို့ Newcastle တို့ Crystal Palace နဲ့ Southampton တို့အသင်းတွေပါတယ်။ဒါပေမဲ့ Liverpool ကအဲ့ဈေးရရင်တော့ Harry Wilson ကိုရောင်းမယ်လို့ပြောထားတယ်။ဘာကြောင့်လဲဆိုတော့သူတို့က Thiago Alcantara အပါဝင်ကစားသမားအချို့ကိုပြန်လည်ဖြည့်တင်တဲ့အခါမှာသူတို့အနေနဲ့ Harry Wilson ကိုရတဲ့လောက်ဈေးနဲ့ရောင်းဖို့လုပ်တာပါ။နောက်စီးရီးဘက်ကိုကြည့်လို့ရှိရင် Juventus မှာ Andre Pirlo ရောက်လာတဲ့အခါမှာအပြောင်းလဲတွေလုပ်ဖို့သူပြင်ဆင်ထားတဲ့အချိန် Andre Pirlo ကိုယ်တိုင်ပြောထားတယ်။ရှင်ရင်းဆွဲကစားသမားတွေတော်မြတ်မတ်ကိုရှင်းထုတ်မယ်။တက်ကြအိုဒီအလုံးကို clear လုပ်မယ်လို့ပြောထားတဲ့အခါမှာဒီညမှာသူပြောထားတာကတချို့ကစားသမားတွေဟာကျွန်တော်နဲ့အံဝင်မှုသူတို့ရောင်းမယ်တချို့ထုတ်မယ်ပေါ့အခုလောဆယ်မှာ Aaron Ramsey ကကျွန်တော်ရဲ့ plan နဲ့မပါဘူးသူကရောင်းမယ်လို့ပြောထားတယ်ဆိုတော့ Ramsey က29နှစ်ရှိပြီးတနည်းလောက်ခပေါင်3သိန်းခွဲနဲ့4သိန်းကြားမှာရတယ်ဆိုတော့သူကို Juventus ကထုတ်မယ်ဆိုတော့နောက်ကြာဒီမှာဝယ်ချင်တဲ့ club တွေကသူကရောင်းဖို့စဉ်းစားထားတယ်ဒါ Mera သတင်းစာမှာဖော်ပြထားသလို Sky Italia မှာလည်းဖော်ပြထားတယ်ဒါအပြင် Juventus ကအကွင့်နဲ့ကစားသမား Matuidi ကိုလည်းစာချုပ်တစ်နှစ်ကျန်တာကိုဖျက်သိမ်းလိုက်ပြီးတော့ခွင့်ပြုလိုက်တဲ့အခါမှာသူက
ဒီ Major League Club Miami Inter နဲ့ဆေးစစ်တာအောင်သွားပြီသူလည်းပြောင်းမယ်နောက်ထပ်ကွင်းလေကစားမတယောက်ဖြစ်တဲ့ Khadija ကိုလည်းသူတို့ကစာချုပ်တစ်နှစ်ချန်ပေးမယ်ထွက်ခေါက်ခွင့်ပေးတဲ့တကြောင် Khadija လည်းထွက်မယ်ပြီးရင်တိုက်ရှင်မူ Gonzalo Higuain ကလည်းစာချုပ်တစ်နှစ်ချန်တော့ထွက်ခေါက်ခွင့်ပေးမယ်ဆိုတော့ Ramsey ကိုရောင်းမယ် Khadija ကိုထွက်ခေါက်ခွင့်ပေးမယ် Higuain ကိုထွက်ခေါက်ခွင့်ပေးမယ် Matuidi ကိုထုတ်မယ်ဆိုအခုလောလောဆယ်၄ယောက်ဒါပြင် Douglas Costa ကိုလည်းသူတို့ထုတ်မယ်ဆိုပြီးပြောထားတယ်ပေါ့ဆိုတော့Juventus ကအခုလောလောဆယ်မှာကစားမ5ယောက်လောက်ထွက်သွားမယ်ပြီးတာနဲ့ထပ်ထုတ်မယ်ထင်တယ်ဘလို့ပုံစံနဲ့သွားမလဲဆိုတော့မသိဘူးဒါပေမဲ့ Andre Pirlo ကတော့လုံးလုံးကြီးကိုပြောင်းနေတယ်ဗျနောက် Juventus ကပြီးခဲ့တဲ့ရာသီမှာစိတ်ကြက်ရာတစ်ခုနဲ့ကုန်ဆုံးခဲ့ပေမဲ့တနစ်တားရဲ့အကောင်းဆုံးဘောလုံးမှာစုခုတော့ဒီ Cristiano Ronaldo ရခဲ့ပါတယ် Ronaldo တို့က Champions League ကထွက်ခဲ့ရတယ် Copa Italia တို့ Italy Super Fla မှာဒုတိယပဲရခဲ့ပေမဲ့ဒီအသင်းပေါ်ဖော်လို့ဒီပါလာကိုကြော်ပြီးကလပ်အသင်းရဲ့အကောင်းဆုံးဘောလုံးမှာစုလို့ရတယ်သူပြီးခဲ့တဲ့ရာသီမှာ38ဂိုးသွင်းပြီးတော့သူပြင် Juventus ရဲ့တရာသီတွဲမှာဂိုးများဆုံးသွင်းတဲ့နှစ်ပေါင်း80ကစံချိန်ကိုချိုးခဲ့တာ Ronaldo တွက်တော့နောက်ထပ် Individual အကောင်းဆုံးစုတစ်စုကိုရရှိခဲ့တာပါ FIGC နဲ့ City အဖွဲ့ချုပ်ကရွေးတဲ့အကောင်းဆုံးကတော့ဖော်လို့ဒီပါလာရခဲ့တာပါနောက် La Liga ဘက်မှာထူးထူးခြားခြားလက်သွက်ချီသွက်ဖြစ်နေတဲ့အသင်းက Villarreal ပါ Portnick က Valencia က Parejo နဲ့ Francis Coquelin တို့ကိုခေါ်လိုက်တယ်အခုဒီနေ့မှာပဲ Real Madrid ရဲ့လူငယ်ကစားမလေးခူဘိုကိုနောက်ထပ်တရာသီအငားခေါ်လိုက်တယ်ဆိုခူဘိုက29နှစ်ပဲရှိသေးတယ်ဘီယက်ကသူ့ကိုဒီတက်ပူကောင်းလာဖို့အတွက်သူနောက်ထပ်တရာတိအငှားချတဲ့သဘောဆိုတော့ဗီလာရီယက်အတွက်တပတ်အတွင်းမှာကစားမ3ယောက်ကိုသူတို့ခေါ်လိုက်ပါပြီအင်္ဂလန်ပရီးမီယာလိဂ်ကိုကြည့်ရင်အာဆနယ်အသင်းကတော့ဒီချယ်ဆီကထွက်လာတဲ့ဝီလျံကိုစစ်စစ်တာမနေ့ကအောင်သွားပြီဆိုတော့အခုအာဆနယ်ကဒီတပတ်အတွင်းမှာသူ့ကိုအပြီးသက်စားချုပ်ချုပ်မယ်ဆိုတော့ဝီလျံနဲ့အာဆနယ်ရဲ့ကိစ္စစီပြတ်ပြီဆိုတော့30နှစ်ရှိတဲ့ဝီလျံဟာအာဆနယ်ကို3နှစ်စားချုပ်ချုပ်မယ်တပတ်ကိုပေါက်တသိန်းနဲ့ပြီးတော့မှအပိုတစ်နှစ်ထပ်တိုးလို့ရတဲ့စာချုပ်ပါပါတယ်။အချိန်နဲ့မှာပဲအာဆင်ဟာအသင်းကောင်းဆောင် PR Emery Aubameyang ကိုလည်း2သိန်းခွဲတပတ်2သိန်းခွဲရှိတဲ့စာချုပ်နဲ့ဒီတပတ်အတွင်းမှာပဲကြေညာမယ်ဆိုပြီးကြေညာထားတယ်။ဆိုတော့ William ကော Aubameyang ကောဒီတပတ်အတွင်းမှာကြေညာမယ်။နောက်တစ်ခုကအခုအာဆင်ကအခုလောလောဆယ်မှာ Agent Kia Jorginho ဆိုတဲ့ William ရဲ့ Agent လည်းဖြစ်တဲ့ Coutinho ပါညာ Agent ဖြစ်တဲ့သူကအာဆင်အသင်းကိုသူကစားမသစ်တွေကိုခေါ်ဖို့လုပ်တဲ့ချင်း Philippe Coutinho ရဲ့အကြောင်းအရာကတော့လောလောဆယ်မှာတော့တွားနေရောမယ်အငိုးရင်းဖြစ်နေတော့ Gabriel ရဲ့အကြောင်းအရာလည်းဒီတိုင်းပဲဖြစ်တဲ့ချင်းမှာအခုလောလောဆယ်မှာ Real Madrid ကဘယ်နောက်ခံလူ Chelsea ကလည်းခေါ်ချင်နေတဲ့ Regolan ကိုဒီအချိုလီချီယန်ကအာဆင်နယ်တို့ကခေါ်ပေးမယ်လို့ပြောတယ်။သူတို့အာဆင်နယ်နေနဲ့ CR class နဲ့ကိုသူထုတ်ဖို့စဉ်းစားနေတဲ့အချိန်မှာအစားထိုးဖို့အတွက်အထူးသဖြင့် wing back မှာပူကောင်းနိုင်တဲ့ကစားသမားမျိုးတစ်ယောက်သူကြည့်တဲ့အခါမှာ Regalan ကိုသူတွေ့ထားတယ်။ Regalan ရဲ့ agent ကခီယာဂျော်ရချီယန်။သူတို့ဂျော်ရချီယန်ကအာဆင်နယ်ပြီးသက်ဖြစ်တဲ့အခါ Chelsea ကခေါ်ချင်နေတဲ့သူကိုအာဆင်နယ်ကိုရအောင်ခေါ်ပေးမယ်ဆိုပြီး report ထားတယ်။ဒါပေမဲ့ကျွန်တော်အာဆင်နယ်ပြီးသက်တဲ့ကိုမေးချင်တယ်တကယ်ရောအဲ့ဒီ Regalan ဆိုတဲ့ဒီ charter လေးကိုလိုရဲ့လားဘီဂန်နဲ့လာလီဂါရဲ့အကောင်းဆုံးဘယ်နောက်ခံလို့ဖြစ်တတ်မှတ်ခံရတဲ့သူ့ကိုချယ်ဆီလိုက်နေတဲ့ကြားထဲကအာဆင်နဲ့ချယ်ဆီကအပြိုင်လိုက်နေပြီ။အာဆင်ကိုရအောင်လုပ်ဖို့သူစူးစမ်းပေးနေတယ်။နောက်တစ်ခုကတော့အခုချယ်ဆီကအခုထက်ကလီယာဖီကိုပေါ့ရီဂလန်အပြင်ထက်ကလီယာဖီကိုကိုလည်းလိုက်နေတယ်။အဲ့ကစားမရဲ့တန်ကြီးကယူရိုတန်း30လောက်ရှိတယ်။ချယ်ဆီလိုက်တဲ့အချိန်မှာဒီဘာဆိုနာကလည်းပရက်ရှာပေးနေတယ်။ဒါပေမဲ့ Sky Sport နဲ့မာကာသတင်းစာတွေကတော့ဘာဆိုနာကျိုးပန်းနေပေမဲ့ဒီ28နှစ်အရွယ်ရှိတဲ့ကစားမကချယ်ဆီကိုပိုပြောင်းချင်တယ်။အထူးဖြင့်ဘာဆိုနာမှာကျတော့ယိုဒီအယ်ဘာရှိတဲ့အခါမှာသူကလန်ဒန်ကိုပဲပြောင်းချင်တဲ့ပေါ်သဘောတရားကိုတွေ့ရတယ်။ချယ်ဆီကအခု ISK Onana ကိုလည်းစိတ်ဝင်စားပေမဲ့ဒီထက်ကလီယာဖီကိုကတော့ Onana ထက်ဆန်ပို့ပြီးတော့ possibility ကပုံများတယ်ဆိုတော့ Sky Sport မှာဖော်ပြထားတယ်။နောက်ခု Europa League ကနေ Bayer Leverkusen ထွက်ခွာသွားတဲ့အခါမှာ Chelsea က Kai Havertz ကိုရတော့မယ်။ Kai Havertz ကိုသူတို့ခေါ်နိုင်တော့မယ်အတွက်ကြောင့်ပုံကြီးဆိုင်ရဲ့သဘောတူညီမှုရပြီး9နှစ်စာချုပ်ထုတ်တော့မယ်။အဲ့ဒီအချိန်မှာ Kai Havertz ရဲ့တန်ကြီးကBayer Leverkusen ရဲ့အားကစား driver ကတော့60တန်းမချဘူးလို့ပြောထားတယ်။ဆိုတော့ Chelsea နဲ့ Bayer Leverkusen ကြားမှာကြောင်းရွှေ့ချေစပြီးညှိတော့မယ်။ Lampard ကိုယ်တိုင်ကတော့ခေါ်ယူနိုင်မယ့်အကြောင်းအရာတွေကိုအရေးမွေးပြောဆတာတွေတွေ့နေပြီ။ဆိုတော့သိကြတာတော့ဒီကြောင်းရွှေ့ကဖြစ်တော့မယ်။ဘယ်တော့ဖြစ်မလဲပဲကြည့်ရမယ်60တန်းနဲ့80တန်းကြားမှာကြီးတစ်ခုညှိရမယ်ဒါပေမဲ့ Bayer Leverkusen က Europa League ကထွက်သွားပြီဆိုကြတဲ့ Chelsea တို့ပေးကြပေါက်ရပြီလို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ commentator တွေကိုယ်တိုင်ကြီးညာနေတာဒါသူ့ရဲ့နောက်ဆုံးပွဲဖြစ်လာနိုင်တယ်ဒီပိုင်းနဲ့သူပြောထားတာပါနောက် Chelsea ကအခု Manchester United ကခေါ်မယ်လို့သတင်းထွက်တယ် United ကိုကြောင်းကျင်တယ်လို့သတင်းထွက်တယ် Kasper Schmeichel ကိုခေါ်ကျင်တယ်ဆိုတော့ Kasper Schmeichel ဟာ Chelsea ရဲ့ watching list ထဲမှာပါလာတယ်ဗျ Schmeichel ဟာ Premier League အတွေ့အကြုံရှိတယ်ဖလားတွေလည်းရထားတဲ့သူဖြစ်တဲ့ကြောင့် Chelsea ဘက်ကစိတ်ဝင်စားတဲ့သဘောပေါ့နောက် United ကိုကြည့်ရင် United ကလည်း Dean Henderson, Romero, David De Gea ရှိရကြတဲ့ကအခု Napoli ရဲ့ကိုယ်တော်မ Mirek ပေါ့ Mirek ကအခုလောလောဆယ်မှာ Napoli ရဲ့ first choice goalkeeper ဖြစ်ပေမဲ့ Gattuso ကအစပီနာနဲ့သူ့ကိုအလှည့်ကျသုံးနေတာအဲ့ဒါကိုသူသဘောမကျသူ့အနေနဲ့ Italy National Team မှာ first choice goalkeeper
ဖြစ်ချင်တဲ့အတွက်ကြောင့်ပုံမှန်အမြဲကစားကိုရတဲ့အပြင်ကိုပြောင်းချင်တယ်ဆိုတော့ United ကသူ့ကိုစိတ်ဝင်စားတယ်အေဂျင့်ကိုဆက်သွယ်ခဲ့တယ်လို့ Tutu Sport တို့ဘာလို့ Italy Media Dello Sport ဘာညာတွေမှာဖော်ပြထားတယ်ဒါပေမဲ့ဒီ23နှစ်အရွယ်ရှိတဲ့ဂိုလမားတယောက်ကိုဒီ United ကစိတ်ဝင်စားတယ်လို့ပြောပေမဲ့တစ်ချိန်တည်းမှာပဲ Dean Henderson တို့ David De Gea တို့ဒီ Romero ရဲ့ situation ရှိတဲ့အခါမှာဒီသတင်းကတော့ကျွန်တော်အဲ့လောက်ကြီးတော့မယုံဘူးဒါပေမဲ့ report တွေမှာတော့ Manchester United ကိုသူပြောင်းဖို့စဉ်းစားနေတယ်ဆိုပြီးပြောထားတယ်ဗျ Tottenham Hotspur ကအခုဘယ်လိုပြောမလဲ Watford ရဲ့နောက်ခံလူ Pavic ပေါ့ Ecuador နောက်ခံလူအသက်22နှစ်ပဲရှိတယ်2026ခုနှစ်မှာ Watford ကိုရောက်လာပြီးတော့မှတဖြည်းဖြည်း improve ဖြစ်နေမှာ Watford ကနေ Premier League မှာပုံဝင်ပါဝင်ကစားကွင်းရထားတဲ့ကစားမလေးဒီကစားမလေးကို Spurs ဘက်ကအထူးဖြင့် Danny Rose ကိုသူထုတ်မယ် Van de Beek ရဲ့ Danny Rose ကိုဆိုတော့ Ryan Sessegnon ကိုလည်းသူမကြိုက်ဘူးဆိုတော့ Danny Rose ကလည်းတရားဒီပဲကြံတော့တဲ့ခါမှာရေရှည်အနေနဲ့အသက်22နှစ်ရှိတဲ့ Pavic ကို Watford ရှေ့ကနေခေါ်ဖို့လုပ်နေတာနောက်ဆုံးတစ်ခုကတော့အပားကအခု Inter Milan ရဲ့နောက်ခံလူ Milan Skriniar ပေါ့ဒီကစားမကအခုတေးကြတယ် Conte ရဲ့အသင်းမှာလုံးဝကိုပောက်ခွင့်မရဘူးသူ့ကိုထုတ်တော့မယ် Inter ဘက်ကလည်းရောင်းချင်နေတယ်ဒါပေမဲ့ဒီနေရာမှာ Spa နဲ့ Inter ကြားမှာနောက်ဆုံးအဆုံးသတ်ဆွေးနွေးတဲ့အပိုင်းတွေရောက်နေပြီဒီနေရာမှာ Inter က Antonelli ကိုလိုချင်တယ် Spa ကမှငွေသားပဲပေးမယ်ဆိုအဲ့ဒါကိုသူတို့ညှိလို့မရဘူးဖြစ်နေတယ်။ဒါမှစပါးကတော်တော်လေးအခြေအနေကောင်းတယ်။အခု WB ရက်က Tottenham Hotspur နဲ့ဆေးစစ်တာအောင်သွားပြီဆိုတော့ဒီနေ့လည်းဖြစ်နိုင်သူတို့လက်ပြန်လည်းဖြစ်နိုင်တယ်။အပြောင်းအရွှေ့သာကြီးညာတော့မယ်။ဒါပေမဲ့သေချာတော့ Anton Billy ပါမလားမပါဘူးလားဆိုတာကအဲ့ဒီ Milan Skriniar နဲ့အကြောင်းပေါ့။နောက် Manchester City ရဲ့တိုက်စင်မှု Sergio Aguero ကတော့ injury ကနေပြန်ကောင်းလာပြီးတော့အခု Portugal ကိုထွက်သွားပြီ။အသင်းကတော့ထွက်သွားပြီ။သူကတော့ Portugal ကိုနောက်ကလိုက်သွားတာပေါ့။ Champions League Quarter Final နဲ့အဖြစ်သူတို့ကအခု Lyon နဲ့ခံရမယ် semi final တက်ခဲ့ရင်လည်း semi final ပေါ့ခုလောလောဆယ်မှာအကွဲတို့ကနည်းနည်းလေး risk များရတယ်ဗျ quarter final မဲ့ semi final ပွဲစဉ်တော့အကွဲတို့ပါကောင်းပိုင်နိုင်တယ်လား City ဘက်ကအကွဲတို့ပြန်လာလို့ရှိရင်တော်တော်လေးကောင်းသွားမှာနောက်ဆုံးတစ်ခုကတော့အခု Manchester City ကအခုစပြီးတော့ Napoli နဲ့ Champions League ထွက်သွားတဲ့အခါမှာ Koulibaly ကိုစပြီးဆွေးနွေးဖို့သူတို့ရဲ့တာဝန်ရှိသူတွေအကုန်လုံးနေပယ်မြို့ကိုရောက်လာပြီ Napoli သင်းနဲ့စဆွေးနွေးမှာပေါ့ဗျာတစ်ချိန်တည်းမှာပဲ Barcelona ဘက်ကလည်း Champions League ကနေအခါ Champions League ပွဲစဉ်မှာသူတို့အနေနဲ့ Bayern Munich ကသူတို့ရဲ့အတားအဆီးဖြစ်လို့ဆိုတာသူတို့က Champions League သူတို့ target ထားတဲ့အချိန်မှာ Champions League မှာသူတို့ 4-4-2 ပေါ့ကွင်းလေကစားမှာ၄ယောက် position မျိုးဒီ Sergio Roberto ရဲ့Sergio Busquets ရဲ့ပြီးတော့မှ Arturo Vidal ရဲ့ပြီးတော့ Ivan Rakitic ရဲ့ကစားမှာဒါမှမဟုတ် Rakitic ကမှဒီရောက်ပေါ့ဗျာ defense 4ယောက်ကွင်းလယ်မှာထားကစားတဲ့ 4-4-2 formation နဲ့တုံးပြီးတော့ Bayern ကိုချင်းဆိုင်မယ်ဆိုပြီး report တွေမှာတော့ဖော်ပြထားတယ်ဒါဒီ Champions League ပွဲစဉ်ကိုတော့တောက်ကြနေမှာ Bayern Munich နဲ့ Barcelona တို့တွေ့မှာပါဆိုတော့ဒါကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးကြီးစုကြတဲ့ဘလို့ချစ်ပြတဲ့တကူကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်တယ်နော်